ဘလူခလေးလေးလေအစားကိုမစားဘူးအဲ့မှာကာကာကြီးနဲ့ငါသမီးမဖြစ်ထိုက်တော့ဘူးလမ်းဘေးမှာသွားနေမှာရငါသမီးဆိုရင်ရှယ်နော်ချီမှုအေးကျွန်တော်သမီးမဖြစ်သင့်ဘူးဆိုတော့သူထားစားတယ်တည်းအကုန်နားလေတယ်ဒီကောင်မကဟန်ဆောင်စားပြနဲ့တကယ်စားပြသမီးတကယ်စားပြမှာဖေးသမီးတကယ်စားပြအော်အေးတကယ်စားပြမှာသူအမလီချစ်ဖို့ကောင်းလိုက်တာချစ်ဖို့ကောင်းလိုက်တာကျွန်တော်သမီးတကယ်ကြည့်ဝင်မတကယ်စားပြနေတယ်တဲ့ကဲကျွန်တော်သမီးမဖြစ်ထိုက်ဘူးဆိုလို့အသေးထားစားပြတယ်ပြောပြီးဟန်လေးပဲစားပြတယ်ကျွန်တော်ကတကယ်စားမှကျွန်တော်သမီးဖြစ်ထိုက်မယ်ဆိုတော့ဒီတကယ်တုတ်နေပြီချစ်စီရလေအရန်ချစ်ဖို့ကောင်းတော့ခဏချစ်စီရလေးပေါ့တွေးနဲ့အမွေးနဲ့ပါကျွန်တော်သမီးတွေကနော်โอเคငါနီးတော်တယ်ဟိုခလေးလေးကလိန်မာလိုက်တာသူကဖေးရဲ့သမီးလေးအရင်လေးဖြစ်ချင်လို့ဆိုရအစားတွေကောင်စားပလိုက်ပြီးဆိုတော့ငါသမီးလေးကိုအေးတိုက်မှာပေါ့ဖေးကအေးတိုက်မှာပေါ့ငါသမီးကအေးတောက်ဖို့စောင့်နေတာအစားတွေကောင်စားတဲ့အတွက်စုချတာအေးတောက်ပါမမီးရီဖေးသမီးရီဖေးသမီးလေးတောက်လိုက်ပါတောက်လိုက်မလီဖေးသမီးမှဒါမှဟုတ်တယ်အစားမှဖေးသမီးဆမ်းဆိုင်ဖေးသမီးမဟုတ်ဘလူခလေးလေးလေအစားကိုမစားဘူးအဲ့မှာကာကာကြီးနဲ့ဘလူမျိုးခလေးလေးလေနေရအစားတွေစားမကြဖေရှယ်လုပ်ပေးထားတာကြငါသမီးကအစားကိုမစားခြင်းဘူးဆိုတော့ဘလူမျိုးလေနေရငါသမီးမဖြစ်ထိုက်တော့ဘူးလမ်းဘေးမှာသွားနေမှာရငါသမီးဆိုရင်ရှယ်နော်ချီမှုအေးကျွန်တော်သမီးမဖြစ်သင့်ဘူးဆိုတော့သူထားစားတယ်တည်းအကုန်နားလေတယ်ဒီကောင်မကဟန်ဆောင်စားပြနဲ့တကယ်စားပြသမီးတကယ်စားပြမှာဖေးသမီးတကယ်စားပြအော်အေးတကယ်စားပြမှာသူအမလီချစ်ဖို့ကောင်းလိုက်တာချစ်ဖို့ကောင်းလိုက်တာကျွန်တော်သမီးတကယ်ကြည့်ဝင်မတကယ်စားပြနေတယ်တဲ့ကဲဘယ်နဲ့လဲကဲလူတွေကကျွန်တော်သမီးကိုခွေးလို့ပြောချင်ကြသေးတာအကုန်နားလေတာတော်တော်မြန်မာစကားသူကထိုင်းနော်ထိုင်းမာလီနော်ဒါပေမဲ့မြန်မာစကားကိုမှုတ်နေအောင်နားလေတာထိုင်းလို့ကြတာတလုံးမှမတက်ဘူးသူကျွန်တော်သမီးမဖြစ်ထိုက်ဘူးဆိုလို့အသေးထားစားကြတယ်ပြောပြီးဟန်လေးပဲစားပြတယ်ကျွန်တော်ကတကယ်စားမှကျွန်တော်သမီးဖြစ်ထိုက်မယ်ဆိုတော့ဒီတကယ်တုတ်နေပြီချစ်စီရလေအရန်ချစ်ဖို့ကောင်းတော့ခဏလေးပြေးချစ်ပါအောင်ခဏလေးပြေးချစ်ပါအောင်မွေးချစ်စီရလေပေါ့တွေးနဲ့အမွေးနဲ့ပါကျွန်တော်သမီးတွေကနော်โอเคငါနီးတော်တယ်စားခြင်းစားမစားခြင်းနေတော့ငါသမီးဖေစကားကိုနားထောင်တော့ငါသမီးကိုအမှတ်တရလုံးဝ100ပေးလိုက်ပြီနော်စားခြင်းစားမစားခြင်းနေတော့ဖေးမှတော့မရခုတ်ခတ်ကြည့်ရတာအသေးမြစ်တောင်ခုတ်ကြည့်ရတယ်လေနော်ဒီမိုင်းဆိုတစ်ချက်ဟတ်เสียပဲအသေးမြစ်တို့ကြက်တောင်မိအရန်ချဖို့ကောင်းတော့ဟိုခလေးလေးကလိန်မာလိုက်တာသူကဖေးရဲ့သမီးလေးအရင်လေးဖြစ်ချင်လို့